ဟင်းနေရာစီများလိုက်တာအသေးထိလိမ့်မယ်။နေပုံမှန်စားနေအစားတောက်တွေထဲမှာစိုးစိုးလေးပါတော့အသေးကိုထိနေတာပဲ။မင်းလေးဘက်မတောက်ထားဘူးလား။လေးဘက်ကပါလေ။တဘာဝဆေးဘက်ဝင်ပေးရှင်မျိုးနဲ့ထုတ်လုပ်ထားတဲ့ Live of အသေးအားစီကိုနေစဉ်တောက်သုံးခြင်းဖြင့်အသေးဆွမ်းဆောင်မှုအောက်ကောင်းမှုစေပါရယ်။အသေးအတွက်မစိုးရင်ပါနဲ့ Live of အသေးအားစီ Seafarm Caring for Wellbeing